ASEAN ဥက္ကဋ္ဌဖြင့် 2014 မှာတာဝန်ယူခဲ့တဲ့မြန်မာအစိုးရကိုခုံပြူတဲ့အနေနဲ့လာမယ့်ဒီဇင်ဘာ 23 ရက်နေ့မှာနိုင်ငံတကာ ဖက်ရှင် ပြပွဲကိုကျင်းပသွားမယ်လို့တန်တမန်ရေးရကျွမ်းကျင်မှုသင်တန်းစင်းများအသင်းကဒီဇင်ဘာ 12 ရက်နေ့မှာပြောဆိုခဲ့ပါတယ်မြန်မာနိုင်ငံအခြေစိုက်နိုင်ငံသားတန်ရုံးတွေက 52 နိုင်ငံရဲ့ဝန်ဆောင်မှုရင်းကျေးမှုတွေကိုဖက်ရှင်အဖြစ်ပြသမှာဖြစ်ပြီး မြန်မာနိုင်ငံကတော့တွင်းထွက်တင်ရန်စာတာတွေကနေတနခါအထိရင်ကျေးမှုကိုပြသမှာလို့ဆိုပါတယ်။ဒီဇိုင်နာ၃ယောက်ကလည်းမတူညီတဲ့နိုင်ငံတွေစီကနေတင်ယူထားတာမို့ဝီတာလီခေစီမီကွတ်အကနဲ့ပကံအကတွေလည်းပါဝင်မယ်လို့ဆိုပါတယ်။နိုင်ငံသားတန်ယုံတွေကလည်းသူတို့ရဲ့အမျိုးသားဝတ်စုံတွေရင်ကျေးမှုတွေနဲ့ပူးပေါင်းပါဝင်ကြမှာဖြစ်ပြီးမြမဖက်ရှင်ကိုတော့ရိုးရပိုးတယ်၊ချီတယ်၊ရကန်းတယ်တွေနဲ့
International style မှာတို့อ่ะဒါတွေကိုဖော်ထုတ်ပြီးတော့ပြသတယ်ပေါ့။ကိုရွေးချယ်ထားတဲ့ဆိုလို့ရှင်တို့ဒီဇိုင်နာ၃ယောက်ပေါ့နော်။သူကဆိုလို့ရှင်ねအဲ့လိုသူတို့ရဲ့တင်ကြားမှုနဲ့သူတို့ရဲ့လေးလာမှုတွေအရတဲ့နိုင်ငံစီအရသူတို့လေးလာထားကြတယ်။ဒီဇိုင်နာ၃ယောက်ကနေပြီးတော့ဒီကိုနိုင်ငံပစ္စည်းတွင်ထွက်တင်တဲ့ဒီ fabric ပစ္စည်းတွေကိုမတော်ဒီဇိုင်းထွင်ပြီးလို့ရှင်အဲ့ပုံစံလေးကိုပြတ်တာမှာပေါ့။အဲ့ဒီမက်ဆေ့ချ်ပေးချင်တာဗာမက်ဆေ့အဓိကလဲဆိုလို့ရှင်တော့ကိုနိုင်ငံပစ္စည်းတွေနဲ့လေဒီလိုနိုင်ငံတကာဝတ်စုံနဲ့ဝတ်လို့ရပါတယ်ဆိုတော့မတော်ပြချင်တာပေါ့နော်။ဖက်ရှင်ပြပွဲပြုလုပ်မယ်တန်တမန်ကြီးအားကျွမ်းကျင်မှုသင်တန်းစင်များအဖွဲ့ရဲ့ဥက္ကဋ္ဌဖိတ်ကြားချက်ကြောင့်မြမယူရပိစာတ
suai. Jemaga ni mah di mah tu je, pisari. Jangan macam ni ni. Jangan jemah sahbiu, jangan sah tinggal ni ada di jemah sahriu be. ต้องผิวผิวที่ทุนแก่ยามยาเลยที่ถ้าจะเอามาดูกูเลยที่เนี่ยมาอาศัยอยู่ที่สไตลิชพี่แม่ที่ดีไซน์นี่ก่อนเนาะชูใจเนี่ยดีไซน์นี่เลยที่ทุนผิวแบบยาต่อไปสิ่งสิบบาทเลย